ဝရံပရဖြစ်နေတဲ့လူစိုးကိုင်းအကြမ်းဖက်မှုများဟေတီမှာဖြစ်ပွားနေတာကြောင့်မန်လာ9ရက်မှာဟေတီပင်မစိတ်ကန်းကိုပိတ်လိုက်ရပြီးအဝေးရောက်နေတဲ့ဝန်ကြီးချုပ်အနေနဲ့အရေးပေါ်နိုင်ငံရေးဆိုင်ရာပြုပြင်ပြောင်းလဲမှုလုပ်ရန်အမေရိကန်ပြည်ထောင်စုကပြောကြားခဲ့ပါတယ်။ဟေတီအစိုးရဟာနိုင်ငံအနောက်ပိုင်းမှာအရေးပေါ်အခြေအနေထုတ်ပြန်ထားခြင်းကိုတတ်တမ်းတလှတိုးခဲ့ပါတယ်။ဟေတီမြို့တော် Port au Prince ဟာနိုင်ငံ၏အနောက်ပိုင်းတွင်တည်ရှိပါတယ်။ Port au Prince အကျဉ်းထောင်ကြီးကိုလူစိုးကိုင်းများကပြင်းပြင်းထန်ထန်တိုက်ခိုက်ခဲ့ပြီးနောက်နိုင်ငံကိုပြန်လည်ထိန်းချုပ်ရဲကြိုးပမ်းမှုအဖြစ်ဟေတီအစိုးရဘက်ကမန်လာ3ရက်မှာအရေးပေါ်အခြေအနေကို၎င်းညမထရအမိတ်ကို၎င်းကျင်းညခဲ့ပါတယ်။မန်လာ2ရက်ညပိုင်းမှမန်လာ3ရက်နံနက်ပိုင်းအထိလူစိုးကိုင်းသားများက Port au Prince အမျိုးသားအကျဉ်းထောင်ကိုတိုက်ခိုက်ခဲ့တာကြောင့်လူတတာစင်ခတ်တည်ဆုံသွားတယ်လို့ AFP ကဖော်ပြခဲ့ပါတယ်။ Port au Prince စိတ်ကန်းကိုတဦးတည်းလောက်ကိုင်နေတဲ့ Caribbean စိတ်ကန်းလုပ်ငန်းဟာအဖြတ်အမောက်လုပ်ရများကြောင့်၎င်းလက်သရမ်းဖျက်ဆီးမှုများကြောင့်၎င်းစိတ်ကန်းရှိဝန်ဆောင်မှုအားလုံးကိုရပ်ဆိုင်းကြောင်းကြေညာခဲ့ပါတယ်။ Haiti ဝန်ကြီးချုပ် Ariel Henry နဲ့စကားပြောဆိုခဲ့ရမှာ American နိုင်ငံသားရေးဝန်ကြီး Antonio Blinken ကအရေးပေါ်နိုင်ငံရေးဆိုင်ရာအသွင်ကူးပြောင်းရေးကိုလှုံ့ဆော်ရန်မြစ်တာရက်ခံခဲ့တယ်လို့ American တာဝန်ရှိသူတဦးကပြောကြားခဲ့ပါတယ်။ဘလင်ကင်ကအသွင်ကူးပြောင်းရေးကိုကြဲကြဲပြက်ပြက်မြန်မြန်ဆန်ဆန်လှုပ်ဆောင်ရန်အရေးတကြီးလိုအပ်တယ်လို့ဟင်နရီကိုပြောကြားခဲ့ပြီးအားလုံးပါဝင်တဲ့အစိုးရအဖွဲ့သို့ပြောင်းလဲရန်ပြောကြားခဲ့တယ်လို့အနောက်ကမ္ဘာချမ်းအတွက် Brian Nico ကပြောကြားခဲ့ပါတယ်။နိုင်ငံရေးအင်အားစုအများပြားပါဝင်တဲ့အားလုံးပါဝင်တဲ့အစိုးရအဖွဲ့စည်းရန်လိုအပ်ပုံကိုဘလင်ကင်ကပြောကြားခဲ့ပါတယ်။လူစိုးကိုင်းများဟာ Brass Pudicho ရှိရုံးချုပ်ကိုမီးရှို့ခြင်းဖြင့်မလာ6ရက်ညပိုင်းမှာရဲတပ်ဖွဲ့ကိုပိတ်မတ်ထားခဲ့ပါတယ်။ရဲများဟာရဲကားများပျက်စီးသွားခဲ့တဲ့တိုက်ခိုက်မှုမတိုင်မီလွတ်မြောက်သွားခဲ့တယ်လို့ဟေတီရဲသမဂ္ဂဆိုင်နာပိုဟာကပြောကြားခဲ့ပါတယ်။ဟေတီအစိုးရဖွဲ့ဟာအာနယ်တော်အစိုးရဖွဲ့ဖြစ်ပါတယ်။ဒါကြောင့်ပြန်ပေးဆွဲခြင်းနဲ့အခြားပြင်းထန်ရာဇဝတ်မှုများပေါ်ပြတဲ့နိုင်ငံဖြစ်နေပါတယ်။ဒါ့အပြင်ဟေတီလူစိုးကိုင်းများဟာဟေတီရဲတပ်ဖွဲ့ထက်လက်နက်များပိုကောင်းနေပါတယ်။ဝီဇီချောင်းဟင်နရီဟာဟေတီ၌ကုလသမဂ္ဂကြောထောင်နောက်ခံပြုတရားဥပဒေစိုးမိုးရေးတာဝန်များကိုဥဆောင်မဲ့အရှေ့အာဖရိကနိုင်ငံကင်ညာမှရဲတပ်ဖွဲ့များကိုဟေတီတွင်ခြားထားရေးကိစ္စအတွက်သဘောတူညီချက်လက်မှတ်ရေးထိုးရန်လွန်ခဲ့တဲ့သတင်းပတ်မှာကင်ညာနိုင်ငံကိုရောက်ရှိနေခဲ့ပါသည်။